တော့ကျွန်တော်တို့9:20မှာအခန်းရသွားပါပြီအခန်းကတော့တော်ကျေပါတယ် ပါတော့ပါပြပါ တော်ကျေပါတယ်ဒီမှာဖေဒီမှာဖေဒါကမှန်အပြည့်ရယ်ဒီဘက်ချမ်းမှာတော့မနက်ကျရင်ကျွန်တော်တို့အားရပါရကြည်ရမယ်ဘယ်လိုခေါ်မလဲမွန်ရွာမြင်ကွင်းလေးပေါ့နော်ဒါတော့မွန်ရွာမြင်ကွင်းလေးပါဒါတော့ဦးစင်နပါကျိန်းဆက်မဲ့နေရဖြစ်ပါတယ်ဦးစင်နပါဒီလိုခါတော့လက်စီဆန်နော် အထက်မှာတရားလာရရတယ် ဒီမှာဟာ ဒီကမှအဲ့ဒီ တော့တယ်တော့အရှိမမလို့တောင်းကြလိုက်ပါဒီလိုကြည့်လိုက်ပါဦးစင်ပေါ် ပေါ်တယ် ဒီရှင်းပြအောင်လည်းပါ ဦးစင်ပါရှင်းပြဦးစင်ဒီတက်လေတခါလေးပါ ဒါတော့ ဟာတော့တာ Okay so မနက်မွန်ရမှာမွန်ပေါက်စာလေးတလုပ်ပါမယ်ဒါတော့အပြင်ကအခန်းလေးအပြင်အခန်းလေးမှာဒါတော့မကျအောက်မှာမဆင်းရသေးဘူး Okay အထောက်ထားပြရမှာ 爸爸好会站喽。 တခါပကွက်ကြားလေးနေဖြစ်ပါတယ်အနောက်ဘေးရတခါမလဲရသေးဘူးတလိမ့်သွား နေတော့ပါ ဟာလှုပ်လိုက်တော့ချလိုက်တော့ဒါတော့ခုမွန်နကားကိုတို့လားတော့ပြကျွန်တော်ဗီဒီယိုရလိုက်ပြီနော်ကျွန်တော်ဗီဒီယိုရလိုက်ပြီနော်ကလေးစတော့ဖုန်းနာမှာဆိုတော့လောက်ပဲသွားချင်နေဆမ်မူဆာ စမစားရလား ဒီနေ့ကျတော့အရင်ကြီးလို့ပါနော်ဒါအောင်ငယ်တော့ဟုတ်ငယ်တော့ခွာတော့ကျွန်တော်တို့တွေလှေစိတ်ကိုဆင်းနေပါတယ်ခင်ဗျာ အဲ့ဒါကိုပေးနော် ကျွန်တော်ဗျာဒီဘက်ပြေးတာတော့ ကိုရမ်ဒီ ဟုတ်ဗျာ ဒီကိုပေးပြပါ ဒီကိုရှိပါဒီမှာခုတော့ငယ်တာအောင်သွားပါငယ်ဦးဗျာ 这条那么多条的， ဒါက 把这来的了， ဒါကညင်မလားဟုတ်ပါမောက်လို့ 啊？做没？ โอเคပြားကြိုက်သွားတယ်လို့ထင်တယ်ပေါင်း ဟမ်ပြားထွန်းရေးစားရတယ်လေ စူးနေပြီ Hey အလန်းလေး Hey မွေအင်းလေးရောက်တာဖြစ်ပါလေကျွန်တော်တောင်ကြီးအင်းလေးရောက်တာဖြစ်ပါလေအင်းလေးရောက်လာခါခါတက်ကြောက်အောင် ရိုက်ဖို့နေအဲ့တော့ကျွန်တော်ရဲ့ Oasis လေးပါ ကိုယ်ဆက်ဆိုဦးစီလား နင်း ဘူးလို့ပူနေနော်ပျော်ဖို့ကောက်ပါတယ် ဟော အခုမရှိကလေးပူနေတယ်မဲ့ဟိုမန်းလေးလောက်တော့မပူအခုလူများတယ်ဟိုလေလူပင်းတကား ဟုတ်တယ်ဗျာ ဝမ်းကျင်မှုဆိုမျိုးခံစားရတယ်နော် ကျွန်တော်အဲ့လိုလည်းနေဖြစ်တယ်ဟာ ဒီနေ့မှာဖက်တီမဆိုင်ရှိလာပြီတော့ဆောင် ဖတ်တယ်အာလူချောအချင်းတော့အသေးသေး ရှင်ပေါင်းရှင်ပေါင်းသွားစားမယ်အော်ကိုစစ်တယ် အခုကျွန်တော်တို့မွန်ဂိုလီးယားရောက်လာဖြစ်ပါတယ် ဟုတ်တယ်နောက်ကမှမလေးတယောက်မှတင်ကြမင်းနဲ့လို့ ဒါတော့မွန်ဂိုလီးယားကျွန်းဆွဲမှာမွန်ဂိုလီးယားတိုက်ကနာမှာဟုတ်ပါဘူးဘယ်လိုခေါ်မလဲ တိတ်ကန်တရားမဟုတ် ဒါ စစ်
လေလုံးကောက်ရတဲ့မှာရမ်းပူရ ရောက်ပါရဲ့ ပျော်ရဒီလား တော်ရင်ရေးပေးလိုက်အောင်ဒါအေယော်ဒီကြီးလေးပါ တော်တမန်အင်းလား တာသမအင်းနဲ့ကြတော့မစင်တော့ အာမစင်တော့တော့စီကစင်ပြီးတော့တင် ဘူးဟုတ်ဟိုကကြတော့တော်တော်မြင့်နေတယ် အာပူရရပူရအဲ့ဒါပုံပါလေ နောက် လိုက်ပေါ်ရတာပတ်ဆက်ကောင်းနေဆိုပြီးပဲလေ စစ်စစ်တင်ပါလေဗျာ အဲ့ဒါဆိုပါ